ইসলামের জানা জানা নিয়ে আলমিক রহমান হন যেমন আর অধিক তোমায় বাধা এগো তারা তো মিউনে শুনে তে মিয়া মেসে মাপসে পারে তিনি আর তারা তো মিউ সাহস আমি না তা সে আমি বিয়স নিয়েছি শুনে তে মিয়া তো মাপসে পারে এই যে আমি আরো ইংলিশ দিয়ে যদি আর চুজ আছে বোন সস মায়া স্লাইম মা ইংলিশ দিয়ে প্রথম আর চুজ আছে লীলা কে বিতো আবি এখন আগা ইংলিশ দিয়ে যদি আর চুজ আছে বোন বলো মিও এই সাবি ফিট তোারে বলো মিও সে ফিট আরে সো এই জানি আর ইও লীলা মা ফিটে যদি ইংলিশ দিয়ে যদি আর চুজ আছে গা 1952 মা সারে 1953 মা সোনে বোন তনে টাকা লা বোন ডি চুজ আছে এ চাশেন তনে টাকা লা ফিটে এই মা সে ফিট বোয়ারে জানি ও লীলা জি মে ဒီအင်္ဂလိပ်တွေကဒီမြန်မာပြည်နဲ့ကုတန်းရဝယ်မှုတွေရှိတယ်အဲ့မှာအင်္ဂလိပ်သမောဒီကုန်တင်သမောရဲ့ကပ္ပတိန်လူးဝစ်နဲ့နောက်ပြီးရှက်ဖာလို့ခေါ်ပါတော့အဲ့နှစ်ယောက်ကရန်ကုန်မြို့အတွင်းမှာသူလူသတ်မှုကိုကျူးလွန်ခဲ့တယ်သမောပေါ်မှာပဲပေါ့နော်လူသတ်မှုကျူးလွန်ခဲ့တယ်အဲ့ဒီလူသတ်မှုကမြန်မာရေပိုင်တဲ့အတွင်းမှာဖြစ်တာဆိုတော့ခါကြတော့ဒီရန်ကုန်မြို့ဝင်ကသူတို့ကိုဖမ်းဆီးရပြီးတော့ထိုင်ရိုက်တယ်ပေါ့နော်တန်ဝေဆောင်ခိုင်းတယ်အဲ့ဒါကိုဒီကပ္ပတိန်ယောက်ကလူးဝစ်နဲ့ရှက်ဖာကသူကလုံးဝမကျေနပ်ဘူးပေါ့နော်အဲ့ဒီလိုမကျေမနပ်ဖြစ်တာလည်းပြောခါကြတော့ဒီတွေကအဲအင်္ဂလိပ်တွေရဲ့ကျူကျော်စစ်စတင်ခဲ့လို့လေ့လာရတယ်တကယ်တမ်းကမြန်မာတွေကဒီရေပိုင်သူ့ရဲ့ရေပိုင်ထဲမှာဖြစ်တဲ့အတွက်ကြောင့်မို့ဥရေဘောင်တွင်းကနေပြီးတော့သူတို့ကိုတန်ဝေဆောင်ခိုင်းတာပေါ့နော်အဲ့ဒါကိုသူတို့မကျေနပ်ဘူးမကျေနပ်တာနေပြီးတော့အစားပြီးပြီးတော့ခါကြတော့အင်္ဂလိပ်တွေရဲ့ဒုတိယမြန်မာကျူကျော်စစ်ကိုအဲစတင်ဖြစ်ပွားစေခဲ့တာအဲ့မှာဒုတိယကျူကျော်စစ်မှာလည်းမြန်မာတွေရှုံးတယ်ပြီးတော့မြန်မာတွေကအကျိုးဆက်အနေနဲ့စီရောချင်းဝင်တကယ်လေးပေးရပါတော့เนาะပြီးပြောခါကျမြန်မာတွေကအင်္ဂလိပ်တွေကအောက်မြန်မာနိုင်ငံတနိုင်ငံတပိုင်းလုံးဆိုတော့တင်ယူသွားခဲ့တယ်ဒါဒုတိယကျူကျော်စစ်ရမှာအကျိုးရလက်တွေမြန်မာတွေရှုံးတယ်ပြီးရင်အောက်မြန်မာနိုင်ငံကိုပေးလိုက်ရတယ်ပြီးရင်စီရောချင်းဝင်လည်းတကယ်လေးပေးလိုက်ရပါတော့เนาะအားရကြတော့ဒုတိယအင်္ဂလိပ်မြန်မာစစ်ဖြစ်ပွားရပါတော့နှစ်ပုံထောက်ထားရအဲ့ဒီအချိန်မှာဗေမင်းကောင်းမောင်မင်းဆက်ရဲ့ပုဂံမင်းပေါ့နော်ကိုစက်မြောင်မင်းပုဂံမင်းနန်းတက်နေတဲ့အချိန်ဖြစ်တယ်။အဲ့ဒီပုဂံမင်းနန်းတက်နေတဲ့အချိန်မှာအိန္ဒိယဘီခံကျုံဆိုတာဟို British တွေကပေါ့နော် British တွေကအိန္ဒိယကိုသူတို့ရဲ့ဟိုဗာလဲကိုလိုနီနိုင်ငံဖြစ်သူကတိမ်မာထားပြီလားပေါ့နော်အဲ့အိန္ဒိယမှာသူတို့ရဲ့ British တွေရဲ့ဘီခံကျုံထားထားတဲ့အဲ့ဘီခံကျုံရဲ့နာမည်က Lord Dalhousie ဖြစ်တယ်။အဲ့လော်ဒါဟောစီကအဲ့ပုဂံမင်းနဲ့တက်နေတဲ့အချိန်မှာသူကဘဟင်ခံချုပ်အနေနဲ့အဲ့အိန္ဒိယမှာခန်းဆောင်နေရပေါ့နော်အဲ့လူကသူကနေချက်လို့ဆိုရင်ပြင်ထန်နေတဲ့အဲ့မှာဒီမြန်မာပြည်နဲ့ကုတန်းရောင်းဝယ်တဲ့လူတွေရှိရပေါ့နော်ကုတန်းရောင်းဝယ်တဲ့သူကပြဿနာတစ်ခုပေါ်လာတိုင်းအဲ့ဘဟင်ခံချုပ်ကိုတော်တော်ပြီးတင်ပြတယ်အဲ့ကုန်တယ်တွေကဒီသူတို့စိတ်တိုင်းကြကုတန်းရောင်းဝယ်ဖို့လို့ကူတရားဝင်နိုင်ဖို့အတွက်တော့ပေါ့နော်ဒီမြန်မာပြည်ကိုဒီအင်္ဂလိပ်တွေကသိမ်းဆည်ခြင်းနဲ့စိတ်ဆန္ဒရှိတယ်။အဲကုန်တယ်တွေကစားပေါ့နော်။အဲမှာကုန်တယ်တွေကတခုပြဿနာဖြစ်တဲ့ဆိုရှင်သူကပုံကြီးချဲ့ပြီးတော့ခါကြတော့အဖြစ်မှန်နဲ့ပို့ပြီးတော့သူကဒီဘယင်ခံချုပ်ကိုတင်ပြ။ဘယင်ခံချုပ်ဆိုရဲသူကလည်းသူကနေချဲ့လို့စိတ်ဆောက်နေပြင်းထန်နေတယ်ဆိုခါကြတော့ဒီစစ်ပွဲဖြစ်ဖို့အကြောင်းခံလာပါပေါ့နော်။အဲ့ဒီအချိန်မှာဟန်တာဝရီမျိုးဝင်ကဥပုပ်ဖြစ်တယ်သူကကုန်တယ်သမောရဲ့ကပ္ပတိန်မိယာဖြစ်တဲ့လူးဝစ်နဲ့ရှက်ဖာကလူသတ်မှုကျွန်းလင်းနေပေါ့နော်ဒီရန်ကုန်မြို့တော်မှာဖြစ်တဲ့အတွက်ကြောင့်မြမရေပိုင်းတဲ့အတွက်မှာဖြစ်တဲ့အဲ့မှာအဲ့မျိုးဝင်ဥပုပ်ကတန်ဝေဆောင်ခိုင်းတယ်သူတို့ခံပြီးတော့ခါကြတန်ဝေဆောင်ခိုင်းတယ်အဲ့ဒါကိုသူတို့မချင်တဲ့ဘူးမချင်တဲ့ခါကျတော့ဘင်းကျန်ခံကြုံတဲ့အဲ့နေရောက်ကတင်ပြတယ်တင်ပြပြီးတော့နောက်ထပ်ကုန်တယ်တွေကလည်းသူတို့နှင်းမနှိပ်ဆက်တယ်ဆိုပြီးတော့ခါကျတော့သူတိုင်ရပါပေါ့နော်အဲ့လိုအကြောင်းချက်တွေပါတယ်အဲ့မှာအဲ့ဘင်ခံပေါ့နော်လော်ဒါဟိုစီဆိုရဲဘင်ခံကသူ့ရဲ့ကိုယ်စလဲကဘာလို့လဲဆိုတော့ကွန်မန်ဒါလမ်ဘတ်လို့ခေါ်တယ်အဲ့ကွန်မန်ဒါလမ်ဘတ်ကိုသူကမြန်မာနိုင်ငံကိုဆယ်လွတ်လိုက်တယ်ဘာကြောင့်ရလဲဟိုတောင်းဆိုရမယ်ဆိုပြီးသူကဆယ်လွတ်လိုက်တာလဲဆိုတော့ခါကြတော့စီယောချင်းဝင်စစောကလူနီယာပေါ့နော်လူးဝစ်နက်ရှက်ဖာရဲ့ဟိုတန်ငွေဆောင်ခိုင်းထားတဲ့အဲ့ဟိုလျော့ချင်းငွေကိုပြန်တောင်းမှုလေပြီးရင်စစောကဒီမြို့ဝင်ပေါ့နော်မြို့ဝင်ဟိုကိုရာထူးပြောင်းရွှေ့ပေးဖို့ဆိုရဲတောင်းဆိုချက်တွေနဲ့နောက်စစ်သမောသုံးစီးနဲ့သူကလွှတ်လိုက်တာဘယင်ခံချုပ်ကလမ်ဘတ်ကိုလွှတ်လိုက်တာပေါ့မြန်မာနိုင်ငံကိုလွှတ်လိုက်တယ်အဲ့မှာဗကံမင်းကစစ်မဖြစ်ချင်ဘူးပေါ့နော်စစ်မဖြစ်ချင်တဲ့အတွက်ကြောင့်မို့သူကအဲ့ဒီဘင်းခံရုပ်ကတောင်းဆိုချက်တွေကိုသူကလိုက်လို့ခဲ့တယ်အဲဘာလဲဆေးရုံးဝင်ပြန်ပေးရဲ့နောက်ပြီးတော့ခါကျတော့ဒီ
မြို့ဝင်ဦးကိုလည်းသူကနေပြီးတော့ပြန်ခေါ်တယ်ပြန်ခေါ်ပြီးတော့သူ့နေရာမှာရွှေတောင်မြို့ဝင်ဦးမောင်ပေါ့နော်ရွှေတောင်မြို့ဝင်ဦးမောင်ကိုခန့်လိုက်တယ်အဲ့ရွှေတောင်မြို့ဝင်ဦးမောင်ကရန်ကုန်ကို1852မှနှစ်ဇန်နဝါရီလမှာရောက်တယ်ပေါ့နော်နေ့အဆမှာပဲရန်ကုန်ရောက်တယ်အဲ့မှာလမ်းဘက်ကအဲ့ဦးဝင်ပေါ့နော်ဒီအတက်ရောက်လာဦးဝင်ကိုသွားတွေ့ရသွားတဲ့အခါမှာဘယ်လိုသွားတွေ့ရလဲဆိုတော့ तू ကလမ်းဘက်ကိုယ်တိုင်မသွားဘူး तू ကနေဆက်လွတ်တဲ့အရာရှိရှိအဲ့အရာရှိကို तू ကသွားတွေ့ခိုင်းတယ်အဲ့အရာရှိတွေကလည်းမြို့ဝင်ကိုမြေစီးပြီးဝင်လာတာပေါ့နော်ဒီမြန်မာတွေရဲ့အဲကာရှာယာဆိုရှင်မြန်မာတွေကနည်းနည်းအဲဆွဲလန်းကြီးရပေါ့နော်အဲဒါဖက်နံမစီးရတာတော့မြေမစီးရတာတော့အဲ့လိုမျိုးကက်တတာရှိရဲအဲ့မှာမြင်းစင်းဝင်တဲ့အခါကျတော့ခွန်မပြူဘူးပေါ့နော်အဆောင်မီကခွန်မပြူကနေစကားများတယ်အဲ့ဒါကိုကြားသိရဲ့မြို့ဝင်ကသူကိုယ်တိုင်ထမတွေ့ဘူးပေါ့နော်ရေဝင်စကင်းနဲ့ဒါအဲ့ဆဆွားအရာရှိတွေကိုသူကတွေ့စီရဲပေါ့နော်အဲ့မှာသူတို့အရှက်ရတယ်သူတို့ထမတွေ့ရကောင်းလားဆိုသူကမကျေနပ်ဘူးအဲ့လိုမကျေနပ်တဲ့အခါမကျေနပ်တဲ့အတွက်ကြောင့်မို့သူတို့ရဲ့ဒီဟွာကိုတော့ခေါင်းဆောင်ကသူကတိုင်တယ်လမ်းဘက်ကိုတိုင်တယ်အဲ့လမ်းဘက်ကနေပြောခါကျခါလုံးလိုက်လဲဆိုတော့ခါကျမြန်မာဘီရင်နေပိုင်တဲ့ရင်နှန်းရင်သားပေါ့နော်ရင်ကိုတိမ်သွားတယ်အဲ့ဒါတမင်တက်တက်ကိုတိမ်သွားပါတော့နော်ဒါသူတို့အရှက်ရအောင်လောက်ရပါမလားဆိုပြောတော့တမင်တက်တက်ကိုတမောကိုယူသွားတာယူသွားပြောခါကျတော့အဲ့လိုယူသွားတဲ့အချိန်မှာမြန်မာတက်တွေကသားတယ်သားပြောခါကျတော့ပြစ်ခတ်မှုတွေလည်းဖြစ်သွားတယ်ပေါ့နော်အဲ့မှာအဲ့လမ်းဘက်ကရင်ကိုယူသွားပြီးပါပြောလဲဆိုတော့ခါကျတော့ဒီရင်ကိုပြန်လို့ရှင်နေဆိုရှင်အောက်ကအချက်တွေကိုလိုက်နာပါနော်လိုက်နာပါနော်လိုက်နာမယ်ဆိုရှင်ရင်ကိုပြန်ရမယ်ပေါ့အဲ့တော့ဘာအချက်တွေတောင်းဆိုလဲဆိုကြည့်မယ်ဆိုတော့ကက်ပတိန်နဲ့ဦးပေါ့နော်လူးဝစ်နဲ့ရှက်ဖတ်ရှီကနေပြီးတော့တန်ွေဆောင်ထားတဲ့တန်ွေဖြည့်ယူထားတဲ့ဒီရောချင်းကိုရောပြန်ပေးပေါ့နော်နောက်ပြီးတော့ဒီကိုစလဲတွေကိုအတွေ့မခံတဲ့အတွက်ကြောင့်မို့ဒီအရှက်ရရပေါ့သူတို့အရှက်ရတာတွေကိုပြန်ကောင်းမခံဘူးပြီးတော့အဲဒီပထမစာချုပ်ပထမစစ်ပွဲမှာသူရဲဘုံစာချုပ်ဆုပ်ဆွဲပေါ့နော်အဲ့အချိန်မှာကိုစလဲတွေအပြန်လန်ထားရှိဖို့ဆိုရဟပါတယ်အဲ့ဒီကိုစလဲတွေကိုသူကခေါင်းဆောင်လက်ခံဖို့ပေါ့နော်အဲ့တောင်းဆိုတဲ့လေးနဲ့သူကတောင်းဆိုလိုက်တယ်တောင်းဆိုတဲ့အခါမှာမြန်မာတွေကဒါကတော့ရှားတယ်ပေါ့နော်သူလိုက်ရောနိုင်တယ်ဆိုပြီးတော့စစ်ဆောင်တဲ့ဘောမျိုးနဲ့သူကလိုက်ရောလိုက်တယ်ဒါမဲ့သူတို့ကအဲ့ဒါအဲ့တောင်းဆိုမှုတွေမကြသေးဘူးနော်ဟပါတောင်းဆိုလဲဆိုတော့နောက်တဲ့သူတို့ရဲ့စစ်ပြင်းစင်စင်ရိတ်ပေါ့နော်အဲသူကဂျင်ဟိုတိမ့်တဲ့အခါမှာသူတို့စစ်ဖြစ်သွားတဲ့အောင်အဲ့စစ်ပြင်းစင်စင်ရိတ်နဲ့ဒီအင်္ဂလိပ်တွေကညနာချေအတွက်ဆိုပြီးတော့ညနာချေတောင်းတယ်တင်းကားတန်းတောင်းတယ်ပေါ့နော်နောက်ပြီးတော့ခါကျဆော့ဆော့ဟန်တာရီမြို့ဝင်ဦးမုံကိုယာရူကနေထွက်ပေးဖို့ဆိုပြီးသူကထုတ်ပေးဖို့ဆိုပြီးတော့ခါကျတော့ထောင်းဆိုရန်တယ်ပေါ့နော်အဲ့ဒါကိုဒီအဲ့ချိန်မှာပဲစစ်ကစတင်ဖြစ်ပေါ်ရတော့ပေါ့နော်စစ်ဖြစ်ဝါစစ်ဖြစ်ရတဲ့အကြောင်းအရာတကယ်တော့ဘာမှကြီးကြီးမားမားမဟုတ်ဘူးဒီအင်္ဂလိပ်တွေကတမင်သက်သက်ပို့ပေါ့နော်မတရားကျူးကျော်လာတဲ့စစ်ပေါ့နော်မတရားရှင်ကိုသိမ်းတယ်ဒီမတရားတောင်းဆိုချက်တွေတောင်းဆိုတယ်အဲ့ဒါတွေကိုမြန်မာတွေကဒီမြန်မာတွေကပေါ့နော်သူတို့တောင်းဆိုချက်တွေကိုအကြောင်းမပြန်ခဲ့ဘူးအစောပိုင်းကသူတို့တောင်းဆိုချက်၃ချက်ကိုတော့ဒီမြန်မာတွေကလိုက်ကြောတယ်နောက်ထပ်တောင်းဆိုချက်၂ချက်လည်းထပ်တောင်းလာတော့မြန်မာတွေကအကြောင်းမပြန်တော့အဲ့လိုအကြောင်းမပြန်တဲ့အခါမှာအင်္ဂလိပ်တွေက1852မှာနှစ်ခုဧပြီလမှာဒုတိယကျူးကျော်စစ်ကိုစတင်ခဲ့တယ်အဲ့မှာဗကံမင်းပေါ့နော်ဒီကိုစက်မြောင်မင်းကိုမမင်းဆဲကိုစက်မြောင်မင်းဗကံမင်းကစစ်ကြောင်းလေးကြောင်းနဲ့ခွဲပြီးတော့ခုခံတိုက်ခိုက်ခဲ့တယ်။ဆိုတော့မြန်မာတွေကကိုယ့်ရဲ့ပိုင်နဲ့ဖြစ်ပေမဲ့အမြဲခုခံတဲ့ခုခံတိုက်ခိုက်တဲ့အစင်ရနေပြောပဲတိုက်ထိုက်နေရတာပေါ့နော်။အဲ့စစ်ကြောင်းလေးကြောင်းကရန်ကုန်နောက်ပြီးရင်ပသိမ်းမုံတမာဓညဝတီစစ်ကြောင်းလေးကြောင်းပေါ့နော်။အဲ့စစ်ကြောင်းလေးကြောင်းကနေပြောခွဲပြီးတော့ခါတော့ခုခံတိုက်ခိုက်ခဲ့တယ်။ဒါပေမဲ့အဲ့တိုက်တဲ့လမှာပဲပေါ့နော်။စတိုက်တဲ့လဧပြီလမှာပဲအင်္ဂလိပ်တွေကရန်ကုန်ရဲ့ပြီးရင်မုံတမရဲ့ကိုတင်လိုက်နိုင်တယ်။နောက်တဲ့တလားကြပြီးရဲ့နောက်မေလမှာဆိုရှင်ပသိမ်ကိုတင်လိုက်နိုင်တယ်။ပြီးရင်နိုဝင်ဘာမှာကျတော့ပြီးကိုတင်ပိုက်လိုက်တယ်။နောက်ပြီးကိုတင်ပိုက်ပြီးတော့ကျတော့ဒီဇင်ဘာမှာဆိုရှင်ပခိုးနယ်ကိုတင်ပိုက်ပြီးခြေချောင်းသူကတရားဝင်ကြီးညာလိုက်တယ်ပေါ့နော်။ဒီမြန်မာပြည်အောက်ပိုင်းတစ်ပိုင်းလုံးသူကတင်လိုက်ပြီ။1852ခုနှစ်ဒီဇင်ဘာ20မှာမြန်မာနိုင်ငံအောက်ပိုင်းတစ်နယ်လုံးကိုသူတို့တင်ပိုက်ပြီးခြေချောင်းကြီးညာတယ်။အဲ့မှာသူတို့တိမ့်ပိုက်ထားတဲ့နယ်တွေကတရားရီမြို့ဝကျွန်ပေါ်ဟန်တာဝတီပကူအဲ့ဒါတွေကိုတိမ့်ပိုက်တယ်အဲ့ဒါတွေကလုံးဝပင်လယ်ထွက်ပေါက်တွေပေါ့နော်ပင်လယ်နဲ့သူကချိတ်ဆက်ပြီးတော့ခါကျတော့ကုန်တယ်ကုသန်းရဝယ်ရေလှုပ်လို့အကောင်းဆုံးနေရာတွေပေါ့နော်အဲ့ဒီမြို့ဝကျွန်ပေါ်တွေတနေရာတနေလုံးဟောပေါ့နော်သူကတိမ့်ပိုက်လိုက်တယ်အဲ့တိမ့်ပိုက်ပြီးတော့အဲ့မှာထွက်တဲ့တရံဇာတာတွေနောက်ပြီးတော့ခါကျတော့ကုသန်းရဝယ်ရေတွေကိုသူတို့ဝယ်လို့လောဝယ်ကြည့်အုပ်သွားတော့ပေါ့နော်မြန်မာတွေကလုံးဝအဲ့ဒါတွေနဲ့မဆိုင်တော့
အမမြန်မာတွေကအောက်ပိုင်းတစ်ပိုင်းလုံးကိုသိမ်းခံလိုက်ရတဲ့အခါမှာပင်လယ်ထွက်ပေါက်ပိတ်သွားခဲ့တယ်။ပင်လယ်နဲ့ထူထမ်းရောင်းဝယ်ရေးလုပ်တဲ့အရာတွေကမြန်မာနဲ့လုံးဝမဆိုင်တော့လုံးဝမြန်မာတွေကပင်လယ်ရေကြောင်းကနေပြောထူထမ်းရောင်းဝယ်မှုလုံးဝလုပ်လို့မရတော့အဲ့ဒီဟာကအဲ့ဒီပင်လယ်ကိုသိမ်းလိုက်တာအင်္ဂလိပ်နယ်ခြေအတွက်ပေါ့နော်လုံးဝကိုကောင်းကောင်းကိုခြေကုပ်ရသွားစေရပေါ့နော်နောက်ထပ်တနိုင်ငံလုံးကိုသိမ်းဖို့အတွက်သူတို့ကောင်းကောင်းကြီးခြေကုပ်ရသွားစေရဒီအကြောင်းအရာတွေကိုခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒီဒုတိယအင်္ဂလိပ်မြန်မာစစ်ပေါ့နော်အဲ့စစ်ကအင်္ဂလိပ်တွေရဲ့လုံးဝမတရားတဲ့အကျူးကျော်စစ်ဖြစ်တယ်ပေါ့နော်ဒီမြန်မာရေပိုင်ထဲမှာဖြစ်လို့မြန်မာတွေကဒါဒီဥပဒေပေါင်းတို့ကနေပြီးတော့စစ်ရောက်ခြင်းဝေးအတန်းဝေးဆောင်စီရဲ့အဲ့ဒါကိုမကျေနပ်ဘူးတိုင်တယ်ပေါ့နော်အဲ့မှာတိုင်တာနေကိုယ်စလဲလွတ်တယ်အဲ့ကိုယ်စလဲကတမင်တက်တဲ့ဒီအကြောင်းဖန်တယ်ပေါ့နော်စစ်ဖြစ်ဖို့အကြောင်းဖန်တယ်ညီမရင်ကိုတင်လိုက်တယ်ညီမရဲ့ဘင်းနေပိုင်းနဲ့ရင်ကိုတင်တယ်တင်ပြောခါကျတော့ဂျင်းကိုပြန်ရချင်တယ်ဆိုဒီချက်ဒီချက်တွေကိုလိုက်နာပါဆိုပြီးတော့တမင်တက်ကိုဟိုမတရားသူကမတရားကျူးကျော်တာပေါ့နော်အဲ့ဒီမတရားတက်ကျူးကျော်စစ်ဖြစ်တယ်ပေါ့နော်ဒီဒုတိယအင်္ဂလိပ်မြန်မာစစ်ကအဲ့မှာမြန်မာတွေရှုံးနေရခြင်းကတော့သူကအင်အားမမြတာရဲ့နောက်ပြန်အဲ့ဒီပကံမင်းအချိန်မှာပကံမင်းနဲ့တက်နေတဲ့အချိန်မှာနန်းနွဲအရှုပ်ကြီးရလည်းအရင်များရလို့လေ့လာရတယ်ပေါ့နော်ဒီအဖွဲအဖွဲကွဲနေရမျိုးရှိရဲ့အဲ့လိုမျိုးစီးလုံးမှုမရှိရတဲ့အကြောင်းလဲဒီရှုံးနေခဲ့ရတဲ့အကြောင်းရင်းဖြစ်တယ်လို့သူကပြောထားတယ်အဲ့ဒီပုံကိုကြည့်မယ်ဆိုလို့ရှိရင်အယောင်သုံးယောင်တွေ့မယ်ပေါ့နော်ပထမပန်းယောင်အမှုပေါ့နော်ပန်းယောင်လေးရကြတော့ဒီမှာအာတမဏိပူရနဲ့ရှိမယ်နောက်တစ်ခုဒီမှာရခိုင်ရှိမယ်ဒါတနင်္သာရီတိုင်းရှိမယ်ပေါ့နော်အဲ့ဒါအင်္ဂလိပ်တွေရဲ့ပထမကျူကျော်စစ်မှာမြန်မာတွေကအင်္ဂလိပ်ကိုပြေးလိုက်ရတဲ့နယ်မြေဒေသတွေပေါ့နော်ပြီးတော့ဒုတိယကျူကျော်စစ်အခုပေါ့နော်အခုဒုတိယကျူကျော်စစ်လာတယ်ဒုတိယကျူကျော်စစ်မှာသူတို့ကဒီမြန်မာနိုင်ငံအောက်ပိုင်းတစ်ပိုင်းလုံးကိုသိမ်းသွားတယ်အဲ့တော့သူတို့ကပင်လယ်နဲ့နီးရဲ့ဒီတစ်ပိုင်းလုံးကိုအကုန်လုံးကိုသူတို့ရသွားတာပေါ့နော်အဲ့ဒီအချိန်မှာမြန်မာတွေကဒီအောက်ပိုင်းနဲ့ပတ်သက်တဲ့ဟာဒီပင်လယ်နဲ့ပတ်သက်တဲ့ကုတန်းရောင်းဝယ်ရေလုံးဝမရတော့လုံးဝလုံးလို့မရတော့ပြီးရင်အဲ့ကထွက်တဲ့တင်ရဇာတာတွေလည်းမြန်မာတွေနဲ့မဆိုင်တော့ပေါ့နော်မြန်မာတွေကဒီအထက်ပိုင်းညောနော်ဒီဘက်ဒီနေပဲသူတို့ကုလန်ရောင်းဝယ်ရေးလုပ်လို့ရမယ်ဒီမှာထွက်တဲ့တရားစသားတွေပဲသူတို့နဲ့ပိုင်းမှာနော်ဒီနေရာမှာသူတို့ခြေကုပ်ကောင်းကောင်းရပါတယ်နောက်ဆုံးအယောင်ကလေးကကျတော့ဒါတတိယကျူကျော်စစ်မှာမြန်မာနိုင်ငံကိုသိမ်းလိုက်တဲ့ပုံပေါ့နော်ဒါကကျတော့တတိယကျူကျော်စစ်မှာဂျနက်ဒေသတွေအကုန်လုံးဒါသူကသိမ်းလိုက်တယ်အမှမြန်မာတွေကအင်္ဂလိပ်နဲ့ချက်ကိုကြားရောက်တယ်ပေါ့နော်အဲ့လိုကြားရောက်တဲ့အတွက်ကြောင့်မြန်မာတွေပါဆုံးရှုံးရတယ်နိုင်ငံရဲ့တရားစာတာရင်းမြစ်ဆုံးရှုံးတယ်မှန်တာပေါ့တရားစာတာထွက်သမျှပစ္စည်းတွေသူတို့ကပဲလက်ဝဲကြီးအုပ်ပါတယ်အလောက်လက်မဲ့ဥယျာဉ်တွန်းလာစေအဲ့တော့ပြီးရင်မြန်မာနိုင်ငံပိုင်တဲ့ဒီငွေကမြန်မာတွေလောက်ကင်စားတောင်းနေရလေယာဉ်မြေတွေသူတို့သိနေပြီးရင်သူတို့စက်မှုလုပ်ငန်းတွေကိုတီထောင်နေပြီးရောက်ခါကျတော့အဲ့မှာသူတို့ကမြေယာဉ်တွေသိတဲ့အခါမှာမြေယာဉ်လောက်ကင်နေတဲ့လူတွေလုံးလက်မဲ့ဖြစ်သွားရပေါ့နော်အဲ့မှာလုံးလက်မဲ့ဥယျာဉ်ထိုးလာတယ်သူတို့ဟိုစိတ်ရောလုပ်ငန်းတွေအတွက်ကိုဒီမြန်မာနိုင်ငံလူတွေကိုပြန်အသုံးချတယ်အဲ့မှာလူသားရင်းမြစ်စီကနေသူတို့အမျက်ထုတ်တာပေါ့နော်လာစားနည်းနည်းလေးပဲပေးပြီးတော့ခါကြတော့ဒီမြန်မာနိုင်ငံလူတွေရှင်းကနေပြီးတော့အမျက်ထုတ်တာပြီးတော့ခါကြတော့သူတို့ထုတ်လုံလို့ရတဲ့အထုတ်ကုန်တွေကိုဒီနိုင်ငံတွေကိုပြန်ရောင်းတယ်အဲ့လိုပြန်ရောင်းခြင်းအဖြစ်သူတို့မိခုနေအောင်လုပ်တယ်ပေါ့နော်အဲ့အချက်တွေရှိမယ်နောက်ပြီးတော့ခါကြတော့မြန်မာနိုင်ငံမြေတွေတော့တောင်းနေပျက်စီးမယ်သူတို့ကဆက်မှုလုပ်ငန်းဖြစ်တဲ့အတွက်ကြောင့်မို့အရင်းရှင်စနစ်တွေဖြစ်တဲ့အတွက်ကြောင့်မို့ဒီညီတော်တော်တွေသူပျက်စီးသွားမယ်ပေါ့နော်ဒါရေးပျက်စီးတဲ့သူကဘယ်လိုမဆိုင်ဘူးသူကနေချဲ့လာတာဒါသူတို့နိုင်ငံမဟုတ်ဘူးသူတို့ကဒီနိုင်ငံမှာရသမျှတရားသာသာအကုန်ထုတ်မယ်လူတွေကိုရသလောက်အသုံးချမယ်သူတို့အကျိုးစီးပွားအတွက်ပဲသူတို့အကြည့်ရပေါ့နော်လုံးဝလူသားရင်းမြစ်တဘာဝတရားသာသာရင်းမြစ်လုံးဝဘယ်လိုမဆိုင်ဘူးဒါကအင်္ဂလိပ်နေချဲ့တွေပေါ့နော်နေချဲ့တွေရဲ့ဒီကျူးကျော်စင်မှာသူတို့ရဲ့လုံဆောင်ချက်လေးโอเคအားဆိုရင်မေခွန်းခံနာရပြီနားလဲသဘောပေါက်မှုဆိုင်ရာမေခွန်းလေးရာဗာမင်းထားလဲဆိုတော့ဒီဒုတိယအင်္ဂလိပ်မြန်မာစစ်ပွဲအကြောင်းလေ့လာပြီးတော့ပေါ့နော်အင်္ဂလိပ်တွေရဲ့စိတ်နေသဘောထားကိုခံမှန်းကြည့်ပါသူတို့ဘယ်လိုစိတ်နေစိတ်သဘောထားရှိနိုင်လဲပေါ့နော်ကိုချင်းတဲ့အကြောင်းအရာတွေကိုခြာရေးကြည့်ပါသူတို့ရဲ့စိတ်နေသဘောထားတွေကိုအပြင်းမမရှိဘူးအပြင်းမမရှိဘူးနော်ကိုချင်းတဲ့အရာတွေကိုခြာရေးကြည့်ပါနောက်တစ်ခုကစဉ္ညသုံးသပ်မှုမိခွန်းလေးပေါ့နော်။ဗာမေးထားလဲဆိုတော့
တကယ်လို့သာသိရပါတော့1852ခုနှစ်ဂုံးမမင်းဆက်ပကံမင်းအဖြစ်သူထိနေစုဆန်နေမယ်ပေါ့နော်ဒီ50နှစ်မှာအင်္ဂလိပ်တွေကဒုတိယကျူကျော်ဆက်စားတာ哦အဲအင်္ဂလိပ်တွေရဲ့မတရားကျူကျော်ဆက်ကိုဘယ်လိုတုံ့ပြန်တိုက်ခိုက်မလဲပေါ့နော်ဒီပကံမင်းကတော့သူကစစ်ကြောင်းလေးကြောင်းနဲ့ဖွဲ့တယ်ပြီးရင်ခုခံတိုက်ခိုက်တယ်လို့ဒီမှာမှတ်သားရတာပေါ့နော်ကိုဆိုရင်ဘယ်လိုတိုက်မလဲဘလိုမျိုးစကြောင်းတွေဖြန့်မလဲဘလိုမျိုးခံတက်တွေဆောင်မလဲဘလိုမျိုးတွေသူတို့ခြုံခိုတိုက်မလဲပေါ့နော်အဲကိုဆိုရင်ဘလိုတိုက်ခိုက်မလဲဆိုတဲ့ဟာမျိုးစဉ်းစားပြီးတော့အရေးကြီးပါစာအုပ်ထဲမှာခြာရေးပြပါနော်ကျေးဇူးတင်ပါတယ်